ထိုင်းနိုင်ငံမြောက်ပိုင်းကံဖိုင်ဖစ်ခရိုင်ခလောင်းခလုံမြို့နယ်အာရှလမ်းမကြီးပေါ်မှာဒီကနေ့မနက်ကမြန်မာအလုံသမားတွေစီးနှင်းလိုက်ပါလာတဲ့ကားတစ်စီးမိလောင်ပြီး12ဦးသေဆုံးက6ဦးဒဏ်ရာရသွားတယ်လို့ထိုင်း TV သတင်းမှာဖော်ပြပါတယ်။ထိုင်းနိုင်ငံအတွင်းပိုင်းကနေနယ်ဆက်တခရိုင်မဲဆောက်လဝကယုံမှာဗီဇာတုံးထုဖို့သွားမဲ့အလုံသမားတွေကိုတင်ဆောင်လာတဲ့မှန်လုံကားဟာဒီကနေ့မနက်6နာရီမိနစ်50ခလောင်းခလုံမြို့နယ်ထောက်ဖုတ်စာရက်ွက်ရောက်တော့တပင်းတပင်းကိုဝင်တိုက်မိပြီးမိလောင်သွားခဲ့ပါတယ်။တော်ဝင်ရှိသူတွေနဲ့ကဲဆဲရေးမိသက်တက်ဖွဲ့ဝင်တွေသွားရောက်နှိမ်သက်ခဲ့ပြီးနောက်မှာတော့ကားထဲမှာမိလောင်ထိုင်ရာနဲ့သေဆုံးသူအမျိုးသား၄ဦးအမျိုးသမီး၅ဦးတို့ကိုတွေ့ရတယ်လို့ကဲဆဲရေးအဖွဲ့ဝင်တွေကသတင်းထောက်ကိုပြောပါတယ်။ဒဏ်ရာရသူ၆ဦးကိုဆေးရုံပို့ဆောင်ရာမှာ၂ဦးကတော့လမ်းမတွင်သေဆုံးသွားခဲ့တယ်လို့လည်းဆိုပါတယ်။ထိုင်းရက်သတင်းမှာတော့အဲ့ဒီကားပေါ်မှာရင်မောင်းထိုင်းလူမျိုး၁ဦးနဲ့မြန်မာအလုံသမား၁၄ဦးတို့ပါလာတယ်လို့ဖော်ပြပြီးသေဆုံးသူရဲ့အမည်နေရာလိမ့်စာတွေကိုတော့မသိရသေးပါဘူး။မတော်တဆဖြစ်ရတာဟာမိုးရွာလိုလမ်းချော်တာနဲ့ကာသမားအိမ်ငိုက်တယ်လို့ယူဆရပြီးဖြစ်ရမှန်ကိုဆက်လက်စုံစမ်းစစ်ဆေးနေတယ်ဆိုတော့တာဝန်ရှိသူတွေရဲ့အပြောကိုကိုးကားပြီးတော့ထိုင်းသတင်းမှာဖော်ပြသွားပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးထိုင်းမြန်မာတန်ယုံမြန်မာအလုံသမားတန်အရာရှိယုံကိုဆက်သွယ်မေးမြန်းရမှာလောလောဆယ်အခင်းဖြစ်ပွားရာကပ်ဖိုင်ဖြစ်ခရိုင်ကိုတွားရောက်နေတဲ့အတွက်အသေးစိတ်မသိရသေးကြောင်းတေဆုံးဒဏ်ရာရအလုံသမားတွေရဲ့ကိုယ်ရေးရာဇဝင်တွေကိုသိရပြီးရင်မြန်မာပြည်ကမိသားစုတွေစီအကြောင်းကြားပြီးလိုအပ်တာတွေဆောင်ရွက်ပေးသွားမယ်လို့မဲဆောက်အခြေစိုက်မြန်မာအလုံသမားတန်အရာရှိဦးအောင်မင်းက DVB ကိုပြောသွားပါတယ်ရှင်။